ဒီနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်။မလယ်ကရေလက်ကြားအနီးစင်ကာပူနိုင်ငံရဲ့အရှေ့ဘက်မှာအမေရိကန်ရေတပ်ဖြတ်သင်္ဘော USS John S. McCain နဲ့ကုန်တင်သင်္ဘောတစ်စင်းတိုက်မိခဲ့ပြီးတဲ့နောက်အမေရိကန်ရေတပ်သား10ဦးပျောက်ဆုံးနေပြီး9ဦးထိခိုက်ဒဏ်ရာရသွားပါတယ်။အမေရိကန်ရေတပ်ဖြတ်သင်္ဘောနဲ့ Liberia အလံလွင့်ထားတဲ့သင်္ဘော Elnick MC တို့တိုက်မိခဲ့တာမှာဖြတ်သင်္ဘော USS John S. McCain ကထိခိုက်ပျက်စီးသွားပေမဲ့စင်ကာပူစိတ်ကန်းကိုတော့ရောက်အောင်ခုံမောင်းနိုင်ခဲ့ပါတယ်။အမေရိကန်ဖြတ်သင်္ဘောနဲ့တိုက်မိခဲ့တဲ့Elnick ကုန်တင်သင်္ဘောကလည်းပျက်စီးခဲ့ပြီမဲ့လည်းသင်္ဘောသားတွေကတော့ထိခိုက်ဒဏ်ရာရရှိမှုရှိပါအောင်ရှင်မြန်မာနိုင်ငံမှာ H1N1 ရာသီတုတ်ကွေးရောဂါပိုးစတင်ဖြစ်ပွားခဲ့တဲ့တလတာကြာမြင့်ချိန်ဒီကနေ့ထိ H1N1 ကြောင့်သေဆုံးသူပေါင်း32ဦးထိရှိသွားပြီဖြစ်တဲ့အကြောင်းကျန်းမာရေးတာဝန်ရှိသူတွေက VOA ကိုပြောပါရယ်ရောဂါပိုးတွေ့ရှိသူပေါင်းကတော့304ဦးအထိကူးစက်ခံရတဲ့အကြောင်းနဲ့ပိုးရှိတယ်လို့တန်တရားရှိသူပေါင်းကတော့800ကျော်ရှိသွားပြီဖြစ်ပါတယ်။မြန်မာနိုင်ငံအပါအဝင်အင်းကြီးချင်းနိုင်ငံတွေမှာလည်းဒီ H1N1 ရောဂါပိုးကူးစက်ဖြစ်ပွားနေတဲ့အတွက်တုတ်ကွေးရောဂါကူးစက်ပြန့်ပွားမှုမမြန်ဆန်းအောင်မြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနကတနိုင်ငံလုံးအတိုင်းအတာနဲ့ပညာပေးလုပ်ငန်းတွေလှုပ်ဆောင်နေတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ကပြောပါရရှင်။ထိုင်းနိုင်ငံလေကျွန်းအပန်းဖြစ်စခန်းမှာဗြိတိသျလူငယ်တို့တပ်ဖြတ်ခံရတဲ့အမှုနဲ့ပတ်သက်ပြီးတည်တံပေးခံထားရတဲ့မြန်မာအမျိုးသားဦးရဲ့နောက်ဆုံးအကြိမ်အယူခံကိုဒီကနေ့ဩဂုတ်လ21ရက်နေ့မှာထိုင်းဘုတ်တရားရုံးချုပ်ကိုတင်သွင်းခဲ့ပါတယ်။2014ခုနှစ်တုန်းကထိုင်းနိုင်ငံကိုသွားရောက်လည်ပတ်ခဲ့တဲ့အသက်23နှစ်အရွယ်ဟာနာဝက်ထရင်းနဲ့အသက်24နှစ်အရွယ်ဒေးဗစ်မစ်လာတို့လေကျွန်းမှာအသက်ခံခဲ့ရတာဖြစ်ပါတယ်။ဒီလူသက်မှုကိုဇော်ဝင်းနဲ့ဝင်းဇော်ထွန်းတို့ကကျူးလွန်တယ်ဆိုပြီးတော့ကော့ဆူမူတရားရုံးက2015ခုနှစ်ဒီဇင်ဘာလမှာချမှတ်ခဲ့တာဖြစ်ပါတယ်။သတင်းအကျဉ်းချုပ်ကိုတင်ပြခဲ့တာပါရှင်။